โควิด19ดิบิลูนาริโกตัวนายายโควิด19ยอกากุดายฐานามาสะดมละสะกุยะเนญะเนบายงาเนสะเตนลักขันเนปิดิกะเนเฉิงที่กุดามุคันยูเนเดโปตุลูนา280ชีเนบิဖြစ်ပါတယ်ဒီတရင်ကိုစုစုသွဲကပြပို့ထားပါတယ်ရှင်ကျမိုင်နာကဆောင်ဝန်ကြီးဌာနရဲ့လမ်းညွှန်မှုနဲ့ယာယီဖွင့်လစ်ထားတဲ့သုဝနာကိုဗစ် -19 ယောဂါကုသရေးဌာနမှာစက်တင်ဘာလ19ရက်နေ့ညကနေစပြီးကိုဗစ် -19 အတည်ပြုလူနာတွေကိုထားရှိကကုသမှုပေးနေပြီးဒီကနေ့စက်တင်ဘာလ21ရက်နေ့အထိအတည်ပြုပိုးတွေ့လူနာ280ဦးဆေးကုသမှုခံယူနေတယ်လို့တာဝန်ခံဆေးရုံဒေါက်တာကောင်းမြတ်စိုးက TVB ကိုပြောပါတယ်။သုဝနာရာယီကုသရေးဌာနမှာပိုးတွေ့လူနာ400ထားရှိဖို့ပြင်ဆင်ထားပြီးတော့အတည်ပြုလူနာတွေထပ်တွေ့ရင်ထပ်မံထားရှိသွားမယ်လို့ဆိုပါတယ်။ဒီနေ့ညနေ6နာရီခါပြင်နာစင်နာကတော့တပတ်ပေါ့တပတ်ဆင်းပြီးအောင်ပြင်ခဲ့ပါတယ်ခင်ဗျာဒုနာ400သာပေါ့နော်တဲလေးလုံးနဲ့တဲကိုတရားနဲ့၄လုံးဆို400သာပြင်ခဲ့ပါတယ်ခင်ဗျာမင်းနေ့ကတနေ့ရတော့စပြီးထားနေပါဘူးတော့လေတော့လုနာ280ပါတယ်ဒီညထက်ထွက်ရင်တော့ထပ်ကြည့်ပါမယ်သုဝနာယာယီကိုဗစ် -19 ယောဂါကုသရေးဌာနမှာကုသမှုပေးနေတဲ့လူနာတွေထဲမှာယောဂါလက္ခဏာရှိတဲ့သူတွေနဲ့ယောဂါလက္ခဏာမရှိတဲ့သူတွေပါဝင်ပြီးယောဂါလက္ခဏာပြင်းထန်တဲ့သူတွေကတော့မရှိဘူးလို့ဆိုပါတယ်။သုဝနာယာယီကုသရေးဌာနမှာကုသမှုခံယူနေတဲ့ပိုးတွေ့လူနာတွေအတွက်နေထိုင်စားသောက်ရေးအတွက်ကို EORI Foundation ကနေပံ့ပိုးကူညီပေးထားတာဖြစ်ပါတယ်။သုဝနာယာယီကိုဗစ် -19 ယောဂါကုသရေးဌာနမှာတော့ဆရာဝန်၊သူနာမျိုးကျရှင်ဤစေတနာဝန်ထမ်းဤပညာကျွင့်ကျင်သူစုစုပေါင်းလူရေ100ကျော်နဲ့ကုသမှုတွေလှူဆောင်ပေးနေပြီးတော့ကုသရေးလုပ်ငန်းတွေမှာပါဝင်ကူညီဖို့စေတနာဝန်ထမ်းတွေလိုအပ်နေပါတယ်။ကျွန်တော်တို့ကဒါကြီးကရေရှင်းလမ်းမှာဆိုတော့အလဲနဲ့သွားနေကြပါတော့ကျွန်တော်တို့ဆရာဝန်တာဆိုတာလည်းအလဲနဲ့သွားပါပါခင်ဗျာ။ဗိုလ်လိုင်းဒီယာဆိုတာလည်းအလဲနဲ့သွားပါပါခင်ဗျာ။ဟိုအလဲနဲ့သွားနေဆိုဗိုလ်လိုင်းဒီယာလိုအပ်မှုတွေရရှိပါတယ်ခင်ဗျာ။ဒီလိုလုပ်ရတော့ကျွန်တော်တို့ပြောဆရာတော့လမ်းနေတာပြန်ပြပါလေဒါမှမဟုတ်ဘောလန်တီးယားရဲ့တက်လာမယ်ဆိုလို့ရှိရင်အလဲနဲ့အလဲနဲ့ပေါ့ချီးကျွမ်းနောက်လို့ရှိရင်ကျွမ်းနောက်လို့ပေါ့ဆောင်းပါတယ်ခင်ဗျာဖိတ်ကောပါတယ်ခင်ဗျာရန်ကုန်တိုင်းကကိုဗစ် -19 အတည်ပြုလူနာတွေကိုတော့ဝေဘာကီဆေးရုံတောင်းကလပါဆေးရုံရန်ကုန်ဆေးရုံကြီးအပါအဝင်သက်ဆိုင်ရာဆေးရုံကြီးတွေနဲ့ကိုဗစ် -19 ကုသရေးဌာနတွေဖြစ်တဲ့ဖောင်ကြီးဒဂုံစိတ်ကန်နဲ့သုဝနာရာယီကုသရေးဌာနတွေမှာကုသပေးနေတာဖြစ်ပါတယ်စက်တင်ဘာလ21ရက်နေ့အထိမြန်မာနိုင်ငံမှာကိုဗစ် -19 အတည်ပြုလူနာ5805ဦးရှိပြီးတည်ဆောင်းသူ94ဦးအထိရှိပြီးဖြစ်ပါတယ်။ကျမကတော့စုစုသွေးပါ။